ဆိုတော့ရှင်မမောက္ကလံကမေးတာငါရှင်တဲ့သင်ကအညစ်အကြေးအညစ်အကြေးနဲ့ပြောတယ်ကောဒီနေရာမှာအညစ်အကြေးဆိုတာဘာကိုပြောတာလဲတဲ့ဟောဒီကြမ်းမမေးတာနော်အညစ်အကြေးဆိုတာဘာကိုပြောတာလဲတဲ့အဲ့ဒီမှာအညစ်အကြေးရဲ့အဓိပ္ပာယ်ကိုရှင်သာရိပုတ္တရာကိုရောမြတ်ကြီးဖွင့်ပြတာဥစဉ်ကအင်မတန်သဘောကျရတယ်ဥစဉ်တို့ယဟန်နေအတွက်အဓိကဖွင့်ပြတာပေါ့လေသို့တော်လူတွေလည်းပဲတတိထားเสียကောင်းတဲ့စကားတွေပါတယ်ဟုတ်လားအဲ့ဒီမှာဘာပြောလဲဆိုတော့ငါရှင်တဲ့အညစ်အကြေးဆိုတာဘာပြောတာလဲဆိုလို့ရှိအလူဆူးကြောင့်ဖြစ်ပေါ်လာလို့အဲ့ဒီအလူဆူးတွေမပြည့်ဝလို့စိတ်ထဲမှာမကြည်လက်ချင်းကောပနဲ့မနှစ်သက်နိုင်ရင်အပိစေယတရားတို့ဒီအဲ့ဒါစိတ်ရဲ့အညစ်အကြေးပဲဒါအချင်းချုပ်ကလေးပြောလိုက်တာနော်ဟုတ်မလူချင်းတဲ့မလူချင်းတိုက်တဲ့အရာတွေကိုလူချင်းတာမဟုတ်တာတွေကိုလူချင်းတာအဲ့ဒါကိုအလူဆူးလို့ခေါ်တယ်အဲ့ဒီအလူဆူးတွေမိမိမှာနှိမ့်ဆက်နေလို့အဲ့ဒီအလိုဆိုးတွေကမပြည့်ဝတဲ့အခါကျတော့ကိုလိုချင်တာမရတော့စိတ်ထဲမှာမကြည်နပ်ကိုမလိုချင်တာကြီးရတော့စိတ်ထဲမှာမနှစ်သက်အဲ့ဒါလို့အလိုဆိုးတွေမပြည့်ဝလို့မကြည်နပ်ခြင်းမနှစ်သက်ခြင်းဆိုတဲ့တရားတွေဟာစိတ်ရဲ့အညစ်အကြေးအင်္ဂဏတရားတွေပဲတဲ့ဟုတ်လားအေးအဲ့ဒီမှာသူကဆက်ပြီးတော့အညစ်အကြေးဆိုတာလေးကိုသဘောပေါက်အောင်ပြောပြတယ်ပေတတို့ယဟန်တော်တွေနဲ့သက်ဆိုင်နေတဲ့အတွက်ကြောင့်နည်းနည်းလေးပြီးခံပြီးတော့နားထောင်ကြည့်နော်။ဘာပြောလဲဆိုတော့ယဟန်တပါးဟာတဲ့အဘတ်နဲ့ဆိုကြပါစို့။အပြစ်တစ်ခုကိုကျူးလွန်မိတယ်ဆိုကြပါစို့။အဲ့ဒါကိုဘေးကယဟန်တွေကတိသွားလို့ချင်းရှက်เสียကောင်းတယ်လေ။အဲ့ဒါကိုအဲ့ဒီယဟန်အဘတ်နဲ့ယဟန်ကဘယ်လိုအောင်းမိလဲဆိုတော့ငါအပြစ်တွေလုံးမိပြီ။ငါအပြစ်တွေရှိတာကိုဘေးကယဟန်တွေမသိရင်ကောင်းလေစွာလို့တန်းတားတယ်တဲ့။အပြစ်ရှိတာကိုအပြစ်ရှိတယ်လို့ဘာလဲမသိသေးခြင်းဘူး။အပြစ်မရှိတဲ့လူလို့ပဲသိသေးခြင်းလား။အဲ့ဒါတရားလားမတရားဘူးကိုမကောင်းရင်ဆိုမကောင်းဘူးပေါ့ဗျာဟုတ်လားကိုမကောင်းတာကိုသူများမသိသေးခြင်းဘူးကောင်းနေလို့ထင်သေးခြင်းလားအဲ့ဒါပါလေအလိုဆိုးအဲ့ဒါအလိုဆိုးနော်တခိုင်းမိုင်းများအေးအဲ့ဒါလို့သူကငါအပြစ်တွေရှိနေတာကိုဘေးကလူတွေမသိသေးခြင်းဘူးလို့သူအလိုဆိုးကြီးနဲ့တန်းတားနေတော့လည်းပဲသူတန်းတားတဲ့အတိုင်းဖြစ်ခြင်းလည်းဖြစ်မယ်မဖြစ်ခြင်းလည်းမဖြစ်ဘူးဘေးကသိမှာပေါ့ဗျာသိတဲ့အခါတွေကမရှိပေဘူးလားရှိတယ်အဲ့လိုဘေးကတိသွားတော့ဩငါအကြောင်းတွေသူများတိသွားပြီဆိုတော့စိတ်တူတယ်မကြည်နပ်ဘူးကိုမကောင်းတာသူများတိသွားတော့စိတ်တူတယ်မနှစ်သက်နိုင်ဘူးအေးအဲ့လိုငါမကောင်းတာတွေကိုသူများမတိပါစေနဲ့ဆိုတဲ့အလိုဆိုးကြောင့်အဲ့ဒီအလိုဆိုးကြီးမပြည့်ဝတော့မကြည်နပ်ဘူးမနှစ်သက်ဘူးအဲ့ဒါဟာစိတ်ရဲ့အညစ်အကြေးပဲတဲ့လူလောကကြီးမှာတော့အဲ့ဒါမျိုးတွေမရှိဘူးလားကိုအပြစ်တွေကိုကိုဘာလို့ထားကြတာလဲများသောအားဖြင့်ဖုံးထားကြတာတော့သူများမသိသေးခြင်းဘူးမတော်လို့တိသွားပြီဆိုရင်ရှက်တယ်ဟုတ်လားလှုပ်တုံးကလှုပ်ထားပြီးတော့ပြီးတော့ဗါလဲရှက်တယ်မကြည်နဲ့ဘူးဟုတ်လားအဲ့ဒါဗါလဲစိတ်ရဲ့အညစ်အကြေးတွေပဲဒါနံပါတ်1เนาะနောက်အဲ့ဒီယဟန်မယ်ငါမယ်အဘတ်တွေသင်နေတယ်အဘတ်တွေသင်လို့ရှိရင်ယဟန်အချင်းချင်းမင်းဘာလို့ဒီဟာတွေလှုပ်တာလဲဒါမျိုးနောက်မလှုပ်နဲ့လို့စောရဏခံရမှာဟုတ်လားဟိုစောရကတက်မယ်ပေါ့ဗျာလူလူနားနေအောင်ပြောရရင်အဲ့ဒါလိုအဘတ်တွေကိုကုစားရမယ်ပေါ့အဲ့လိုဆိုရင်သူကစဉ်းစားတယ်ငါ့ကိုဘေးကယဟန္တာယဟန်တွေကဒီအပြစ်ကြီးရှိတာကိုတန်ခါပရိသတ်ကြားရဲမယ်များမပြောလိုက်ပါနဲ့စိတ်ကိုရလေးမှာနှစ်ယောက်သေးဟုတ်လားစိတ်ကိုရလေးဘယ်သူမှမသိသေးခြင်းဘူးဟိုမလွဲတာလို့သူများသိသွားလဲအများကြီးတော့ဗါလဲမသိသေးခြင်းဘူးအဲ့ဒါကောဗါလဲအလိုဆိုးပဲအဲ့ဒီအလိုဆန္ဒတွေကလည်းပြည့်ခြင်းမှပြည့်မှာပေါ့ပရိသတ်ကြားရဲလည်းပြောခြင်းပြောမှာပေါ့ဗျာဟုတ်လားကို့အပြစ်တွေကိုပေးတတ်ကြတယ်လေပြောရင်ပြောမှာပဲအဲ့ဒါလိုပေးတတ်ကြတယ်ပြောတော့စိတ်တိုင်းမကြဘူးဒီကောင်လေးအလိုက်မတည်ဘူးငါကိုပေးတတ်ကြတယ်အရှက်ခွဲတယ်ဟောလူတွေလည်းအဲ့လိုမလာဘူးလားနားတယ်အဲ့ဒီမှာစိတ်ထဲမှာမကြည်နပ်ဘူးအမျက်ထွက်တယ်ဆိုတဲ့ကောပတရားမနှစ်သက်နိုင်ဘူးဆိုတဲ့အပိစိယတရားအဲ့ဒါစိတ်ရဲ့အညစ်အကြေးပဲတဲ့နှစ်ချက်ရှိပြီနော်နောက်တစ်ချက်ငါမှာအဘတ်တွေသင်နေတယ်အပြစ်တွေရှိနေတယ်အဲ့ဒါကိုမလွှဲတာမရှောင်တာလို့တိလို့ပေးတတ်ကြရဲမယ်စောရဏအောင်တော့ငါလိုအဘတ်သက်နေတဲ့သဘောတူတဲ့လူယဟန်တပါးကစောရဏရင်ကောင်းမှာဟုတ်ဆိုလိုတာကပေးတတ်တို့ကိုသဘောပေါက်အောင်ပြောမယ်နော်ဦးစင်းကသူကလည်းဒီအပြစ်လုပ်ထားတယ်ကိုကလည်းဒီအပြစ်လုပ်ထားတယ်အပြစ်ရှိတဲ့လူအချင်းချင်းဆိုရင်သိစ်ရှက်စရာမရှိဘူးလေအတူတူနဲ့အနုနုပဲဟုတ်လားအဲ့ဒါလို့လူအချင်းချင်းပြောတယ်ဆိုရင်မင်းလည်းပါထုလဲငါလည်းပါထုလဲနေသာထိုင်သာရှိဟုတ်လားကိုကအပြစ်ရှိတယ်ဟိုကအပြစ်မရှိတဲ့လူကပြောမယ်ဆိုရင်ပူးပြီးတော့ဆက်เสียမကောင်းဘူးလား
အဲ့ဒါကြောင့်အဲ့ဒီယဟန်ကအဲ့ဒါလိုတန်တာလားငါအပြစ်ရှိတာဘူးတကယ်လို့ပေးတဲ့ကြတဲ့မယ်စောရနာပဲဆိုရင်လည်းပဲငါလိုအာဘအတူတူတင့်ထားတဲ့ပုဂ္ဂိုလ်အချင်းချင်းစောရနာရင်တော့ကောင်းပါလို့သူကစဉ်းစားရတယ်အဲ့ဒါလိုလည်းပြစ်ချင်မှလည်းပြစ်မှာမပြစ်ချင်လည်းမပြစ်ဘူးမပြစ်လာတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလို့စိတ်တို့မင်းမနှစ်သက်ဘူးမကျေနပ်နိုင်ဘူးဟုတ်လား
ကိုယ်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